ပတ်သက်ပြီးအမြင့်မြတ်ဆုံးဆိုတဲ့ခြင်းကဘယ်လိုလဲဆိုတော့ကျွန်တော်ဘဝနဲ့လည်းဆိုင်ပါတယ်ဘဝနဲ့ဆိုင်တယ်ဆိုတော့ခြင်းလုံးကပီခဲ့တာလေတကယ်တမ်းကျတော့ကျွန်တော်တကယ်လမ်းမှောင်ပြန်ပို့ပေးတာလေထောက်ရပြပါလေအဲကြောင့်ကျွန်တော်တို့ကဒီအမြင့်မြတ်ဆုံးဆိုတဲ့ခြင်းကိုကျွန်တော်ရေးတာတလှကြပါတယ်တကယ်ကိုရင်းနေရရည်နေတဲ့ခြင်းတွေပို့ပါမဆုံးသေးရမလဲမျောလင်းခြင်းများမရှိတဲ့ဘဝတွေကိုတော့ကျွန်တော်ကသာရှိနေလားကဲတင်မူပါတောင်းလျှောက်ပြီလေပါကနာညောင်းခဲ့ရပဲဘယ်သူသူလောက်ချစ်တတ်ခဲ့တယ်လဲဖျားရှင်တပါးသာအမြင်မျက်စုံကြောက်စီတဲ့ကိုတနေ